ုံသမားရေးကောင်စီအလုံသမားကိုယ်စားလှယ်ရွေးချယ်ပွဲမှာဖြစ်ပွားခဲ့တဲ့သဘောထားကွဲလွဲမှုများနဲ့ပတ်သက်ပြီးတော့အလုံသမားရေးရာတရားမျှတမှုဖော်ဆောင်ရေးကော်မတီကသတင်းစာရှင်းလင်းပွဲတရက်ကိုဇွန်လ20ရက်နေ့ကရန်ကုန်မြို့မှာပြုလုပ်ခဲ့ပါတယ်။ဇွန်လ12ရက်နေ့ကပြုလုပ်ခဲ့တဲ့အလုံသမားခုံသမားရေးကောင်စီကိုယ်စားလှယ်ရွေးချယ်မှုနဲ့ပတ်သက်ပြီးတော့အလုံသမားအဖွဲ့ချုပ်များမှသဘောထားကွဲလွဲမှုတွေရှိခဲ့တာကြောင့်အလုံသမားအဖွဲ့ချုပ်9ခုရှိခဲ့တဲ့အထက်5ခုဟာခုံသမားရေးရွေးချယ်ပွဲကနေထွက်ခွာခဲ့ပါတယ်။အလုံသမားခုံသမားရေးကောင်စီရွေးချယ်ပွဲကနေထွက်ခွာခဲ့တဲ့အလုံသမားအဖွဲ့ချုပ်5ခုဟာဇွန်လ13ရက်နေ့မှာတော့အဖွဲ့ဝင်10ဦးပါတဲ့အလုံသမားရေးရာတရားမျှတမှုဖော်ဆောင်ရေးကော်မတီကိုဖွဲ့စည်းခဲ့ပါတယ်။ဇွန်လ12ရက်နေ့ကအလုံသမားကောင်စီရွေးချယ်မှုအခြေအနေနဲ့ပတ်သက်ပြီးတော့အလုံသမားရေးရာတရားမျှတမှုဖော်ဆောင်ရေးကော်မတီအဖွဲ့ဝင်တဦးဖြစ်သူဦးခင်မောင်ကအခုလိုပြောပြပါဗျာ။ဒီလိုဆန္ဒမျှတဲ့အချက်ကဇွန်လ12ရက်နေ့ကဆန္ဒပေါ်ပြီးရုံးနဲ့ပေါ်တယ်ဗျာ။အရင်ကကိုရည်ရွယ်ထားတဲ့အခုမြင်စေချင်တယ်။အလုံသမားရေးရာဆက်ဆံရေးဌာနကဒုတိယညွှန်ကြားရေးမှူးချုပ်ဦးမြင့်အောင်ကလည်းဇွန်လ12ရက်နေ့ကပြုလုပ်ခဲ့တဲ့အလုံသမားခုံသမားရေးကောင်စီကိုယ်စားလှယ်ရွေးချယ်ပွဲကသဘောထားကွဲလွဲမှုအခြေအနေတွေကိုအခုလိုပဲပြောပြပါသေးတယ်။ကျွန်တော်တို့ဒီကံွက်စာရေးကိုကျွန်တော်ဝင်ကြီးဆက်တင်ပြမှာပဲ။သူတို့ဘက်ကသတင်းစာမှာထည့်ပြီးတော့လာရင်ကျွန်တော်သတင်းစာဘက်ကနေမှပြန်ပြီးတော့ဘလို့လုတ်ပါတယ်ဆိုတာကိုပြန်ပြီးကောင်တာပြန်ပြီးတော့ကျွန်တော်ရှင်းပြပြီးရေးပြဖို့ပဲလုပ်မှာပါပဲ။သူတို့အရေးယူစာလည်းအကြောင်းမရှိပါဘူး။ဒါသူရဲ့ရပ်ပယ်ခွင့်ပါပဲ။ဒီကနေ့သတင်းစာရှင်းလင်းပွဲမှာတော့အလုံသမားရေးရာတရားမျှတမှုကော်မရှင်ကနေရှေ့ဆက်လှုပ်ဆောင်မဲ့အစီအစဉ်၅ခုရဲ့အကြောင်းကိုရှင်းလင်းပြောကြားခဲ့ပါဗျ။အဲဒီအချက်လက်တွေကမှဇွန်လ12ရက်နေ့ကပြုလုပ်ခဲ့တဲ့ခုံသမားရေးကောင်စီကတရားမျှတမှုမရှိကြောင်းနဲ့အခြားသောအခက်အခဲများကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့အလုံသမားရေးရာဝန်ကြီးဌာနကိုပါစတင်ခြင်းအဆရှိတဲ့အကြောင်းအရာတွေလည်းပါဝင်ပါတယ်။ဒါအပြင်သူတို့အနေနဲ့အလုံသမားအားလုံးကိုခုံသမားရေးကိုယ်စားလှယ်ရွေးချယ်ပွဲမှာပါဝင်မဲပေးခွင့်ရရှိရေးအတွက်ဇွန်လ24ရက်နေ့မှာငြိမ်းချမ်းစွာဆန္ဒပြဖို့စီစဉ်နေတယ်လို့လည်းသိရပါဗျ။